ဒီကကျွန်တော်လေ့လာရမယ့်သင်ခန်းစာကတော့ color correction အကြောင်းဖြစ်ပါတယ်ကင်မရာဘလောက်ပဲကောင်းတယ်ပေါ့နော် color correction မကောင်းလို့ရှိရင်ကျွန်တော်ဗီဒီယိုကအဆင်ပြေမှာမဟုတ်ပါဘူးအဲ့ဒါကြောင့် color correction မှာတော့ဒီ after effect မှာကျတော့သူအဆင်ပြေပါတယ်သူကတော့နော်ကဲကျွန်တော်အရင်လုပ်ထားတဲ့ color correction ဒါ auto original ရိုက်ထားတဲ့ဗီဒီယိုကမျက်လုံးနှိပ်လိုက်ပါမယ်ဒါတော့ original ရိုက်ထားတဲ့ဗီဒီယိုဒီ color correction ပေါ့နော်ပြဟောက်ကြီးဖြစ်နေတာပေါ့နော်အဲ့ကောင်လေးကိုကျွန်တော်တို့ကနေပြီးတော့ဒီမှာအခု color correction ထပ်ပြင်ထားပါတယ်ဒါထပ်ပြင်ထားတဲ့ color correction ကျွန်တော်အနေနဲ့အသစ်ပြင်ပြီးတော့ color correction ပြင်ပြပါမယ်ဒါဆို original ဒါကတော့ကျွန်တော်တို့ပြင်ထားတဲ့ color correction ပါဒီကောင်လေးကိုမျက်လုံးမှိတ်လိုက်မယ်မျက်လုံးမှိတ်ပြီးတော့ဒီအောက်ကကောင်ကိုပဲ control D လုပ်လို့ရသလို edit duplicate လုပ်လို့ရပါတယ် control D အဲ့ကောင်လေးအပေါ်တင်လိုက်မယ်နော်ဒီ color correction ကတော့ကျွန်တော်တို့ဒီကောင်လေးကတော့ထားလိုက်ဒီကောင်လေးထားပြီးတော့အခုဒီနေရာမှာနာမည်ပေးရှင်နေဆိုရင် right click ထောက်မယ် rename လုပ်မယ်အမှ color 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 correction ဆိုပြီးတော့နာမည်ပေးမယ်အဲ့ကောင်လေးနှလုံးလေးဖွင့်ထားပေးမယ်နော်အခုဒီကောင်ကို color correction ကိုအရင်ဆုံးကျွန်တော်တို့ effect တစ်ခုသုံးအောင်ပါ effect ကနေပြီးတော့ color correction ကနေပြီးတော့ auto color လုပ်ပေးရမှာဖြစ်ပါတယ်။ကဲ auto color လုပ်လိုက်တော့ဘယ်လိုဖြစ်တော့လဲဆိုတော့ဒါအရင်ပုံစံရဲ့ဒါရဲ့အခု color correction လုပ်လိုက်တဲ့ဟာပေါ့နော်။နောက်ထပ်တစ်ခုလုပ်ပေးရမှာဖြစ်ပါတယ် effect color correction auto levels auto levels လုပ်လိုက်တော့ပို့ပြီးတော့အဆင်ပြေသွားတာပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့သူ့ကိုနောက်ထပ် effect တစ်ခုထည့်ပါမယ်ဒါဆိုရင်နောက်ထပ် effect တစ်ခုထည့်ဖို့အတွက် effect ကိုတော့ပါမယ် effect ကနေပြီး color correction ကနေပြီးတော့ curves မှာအလင်းနဲ့ထပ်တင်လိုက်ပါလားဒါဆိုရင်လုံးဝ HD အကြည့်ပုံစံမျိုးဖြစ်တော့တာပေါ့နော်ကဲအရင် original ကိုကြည့်အောင် original ကဒီလိုမျိုးပြဟောက်ကြည့်ပေါ့နော်ကြည့်လို့မကောင်းပါဘူးအခုအနေထားဒီလိုမျိုးလုပ်လိုက်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့ဒီ color correction ကတော့ကိုလိုသလောက်တင်လို့ရတာပေါ့နော်ကဲနောက်ထပ်တစ်ခုကဒီ color correction နဲ့တစ်ဆက်တည်းပဲ Virginia ဆိုတဲ့ effect ကိုနောက်တင်ခင်းတာတစ်ခုမှကြည့်ပါမယ်ဒါကတော့ color correction နဲ့တက်ပြီးတော့ဒါ basic color correction လုပ်နေပေါ့နော်ဒါအရင်ကအရေးကြီးပါတယ်ဒီခါတည်းကျွန်တော်တို့ဒီတဘာဝကိုနေပြီးတော့ကင်မရာဘယ်လောက်ပဲကောင်းနေပြီလေကျွန်တော်ဒီ color correction မလုပ်ဘူးဆိုရင်တော့ဒီတိုင်းပဲဖြစ်မှာပါနော်ဒါများတော့အပြင် color correction နဲ့နေပြီးတော့ဒါရှင်းထုတ်လိုက်တယ်သူကသူအမိုက်တွေရှင်းတော့တာပေါ့နော်ပြောမယ်ဒါဆိုရင် color correction လုပ်တတ်လိမ့်မယ်လို့ထင်ပါတယ်